ဒီနေ့ဗီဒီယိုလေးမှာတော့ Object Oriented Programming ရဲ့အခြေခံတွေကို C# ဥပမာလေးနဲ့ရှင်းပြထားပါတယ်။ General OOP သဘောတရားတွေကိုနားလည်အောင်အဓိကရည်ရွယ်ပြီးရှင်းပြတာဖြစ်တဲ့အတွက် C# မှာပါဝင်တဲ့ OOP usage တွေရေးသားနည်းအသေးစိတ်တွေတော့မပါဝင်သေးပါဘူး။အဲဒီအတွက်ကသီးသန့်ထပ်ပြီးတော့ပြောပေးပါမယ်။စလိုက်ရအောင်။ OOP language တစ်ခုဖြစ်စေဖို့အတွက်မဖြစ်မနေ support လုပ်ရမယ့် feature တနည်းပြောရရင်OOP programming language တိုင်းမှာပါဝင်ရမယ့် feature ၄ ခုရှိပါတယ်။ 4 pillars of OOP လို့ခေါ်ကြပါတယ်။ pillar ဆိုတာကတော့ထောက်တိုင်ကြီးကိုဆိုလိုတာပါ။ OOP ရဲ့ထောက်တိုင်ကြီး ၄ ခုကတော့ Abstraction, Encapsulation, Inheritance နဲ့ Polymorphism ဆိုတဲ့ feature ၄ ခုဖြစ်ပါတယ်။တစ်ခုချင်းစီကိုလေ့လာကြည့်ရအောင်။ပထမဆုံးတစ်ခုက Abstraction ပါ။ System ထဲမှာပါဝင်နေတဲ့ entity တွေကို class တွေအဖြစ်တည်ဆောက်နိုင်စွမ်းဖြစ်ပါတယ်။အပြင်မှာလက်တွေ့ရှိနေတဲ့ object တွေကို programming ထဲမှာ construct တစ်ခုအနေနဲ့တည်ဆောက်နိုင်တာကိုဆိုလိုတာဖြစ်ပါတယ်။ဥပမာလူတစ်ယောက်ကို graphically abstract အနေနဲ့ပြပါဆိုရင်ခေါင်းရယ်လက်နှစ်ဖက်ရယ်ခြေထောက်နှစ်ဖက်ရယ်ပါတဲ့ပုံလေးအဖြစ်ပြလို့ရပါတယ်။ programming အနေနဲ့ဆိုရင်တော့လူတစ်ယောက်ကို person ဆိုတဲ့ class တစ်ခုအနေနဲ့ abstract ယူလိုက်တာကိုဆိုလိုပါတယ်။နောက်ထပ်အဓိပ္ပာယ်ဖွင့်ဆိုချက်တစ်ခုကတော့ abstract ဆိုတဲ့ programming keyword ကိုအခြေခံထားတဲ့ concept ဖြစ်ပါတယ်။ abstraction ဆိုတာ class ရဲ့အတွင်းပိုင်းတည်ဆောက်မှုရှုပ်ရှုပ်ထွေးထွေးတွေကိုသိစရာမလိုဘဲနဲ့ရိုးရိုးရှင်းရှင်းအသုံးပြုနိုင်အောင်ဆောင်ရွက်ပေးနိုင်စွမ်းလို့လည်းအဓိပ္ပာယ်ဖွင့်ဆိုနိုင်ပါတယ်။ဥပမာအနေနဲ့ပြောရရင်ဒီ creator ကသူရေးထားတဲ့ class တစ်ခုရှိတယ်ဆိုပါစို့။ creator အနေနဲ့ကအသေးစိတ်တည်ဆောက်ပုံကိုစိတ်ကြိုက်ဖန်တီးနိုင်ပါတယ်။အသုံးပြုမဲ့ user အနေနဲ့လည်းအတွင်းထဲမှာဘယ်လိုအလုပ်လုပ်သလဲဘယ်လိုရေးထားသလဲဆိုတဲ့အသေးစိတ်တွေသိစရာမလိုပါဘူး။ class ကိုဘယ်လိုသုံးရမလဲဆိုတာကိုပဲသိဖို့လိုပါတယ်။ရမှထင်ပါတယ်။ abstract keyword အကြောင်းသင်တဲ့အချိန်မှာပဲအသေးစိတ်ထပ်ပြီးတော့ရှင်းပြပေးပါမယ်။ abstraction အတွက်ဥပမာလေးတွေကိုကြည့်ရအောင်။ဒီဘက်မှာ say invoice တစ်ခုရှိပါတယ်။ဒီ invoice ကို program တစ်ခုရေးမယ်ဆိုပါစို့။ပထမဦးဆုံးပါဝင်နေတဲ့ data တွေကိုကြည့်မယ်ဆိုရင်ဒီမှာက customer နဲ့ပတ်သက်တဲ့ code, name, address, phone အောက်ဘက်မှာတော့ item code, item description ပြီးသွားလို့ရှင် price စတာတွေပါတယ်။ invoice နဲ့ပတ်သက်တဲ့ data တွေကတော့ invoice number, date, item တစ်ခုချင်းစီလိုက် quantity, amount နဲ့ဟိုအောက်ဘက်မှာဆိုလို့ရှိရင်တော့ extra cost တွေ total တွေပါဝင်ပါတယ်။ functional view ကနေကြည့်မယ်ဆိုလို့ရှိရင်တော့ program ထဲမှာဒီဘက်မှာပြထားသလို data တွေပါဝင်နေပါလိမ့်မယ်။ operation တနည်းအားဖြင့် function အနေနဲ့ဆိုလို့ရှိရင်တော့ customer code ကိုထည့်ပေးလိုက်ရင် customer info တွေပြန်ထုတ်ပေးတဲ့ function မျိုး item code ကိုထည့်ပေးလိုက်တယ်ဆိုရင် item ရဲ့ information တွေပြန်ထုတ်ပေးတယ်ဆိုတဲ့ function မျိုးတွေနောက် total တွက်ပေးတဲ့ function database မှာ save လုပ်ပေးတာမျိုးတွေပါဝင်နေပါတယ်။ပြောရမယ်ဆိုလို့ရှိရင်တော့ invoice customer နဲ့ item တွေရဲ့ data နဲ့ function တွေဟာရောနှောနေတာကိုတွေ့ရပါလိမ့်မယ်။အဲဒါကို OOP ပုံစံနဲ့ရှင်းခဲ့ကြည့်အောင်။ object view အနေနဲ့ဆိုလို့ရှိရင်တော့ customer, item, invoice ဆိုပြီးတော့ class တွေကိုခွဲခြားတည်ဆောက်လိုက်မယ်။အဲဒီ class တွေကိုပြန်လည်ချိတ်ဆက်ပြီးတော့တည်ဆောက်လို့ရတဲ့ပုံစံဖြစ်ပါတယ်။ဒီမှာဆိုရင် customer နဲ့ item နှစ်ခုကိုအရင်တည်ဆောက်လိုက်မယ်။ invoice ကိုတည်ဆောက်တဲ့အချိန်ရောက်တော့မှ customer နဲ့ item class တွေကိုချိတ်ဆက်ပြီးတော့ထည့်သွင်းတည်ဆောက်ထားတာဖြစ်ပါတယ်။ abstraction အရာဒီ system ထဲမှာပါဝင်နေတဲ့ entity လေးတွေကို customer, item, invoice စတဲ့ class တွေအဖြစ်နဲ့တည်ဆောက်နိုင်စွမ်းကိုနားလည်မယ်ထင်ပါတယ်။ဒုတိယတစ်ခုက encapsulation ဖြစ်ပါတယ်။ class တစ်ခုထဲမှာသူနဲ့သက်ဆိုင်တဲ့ data, method အစရှိတဲ့ဟာတွေကိုအဲ့ဒီ class ရဲ့အတွင်းမှာပဲစုစည်းထားနိုင်တဲ့စွမ်းရည်ဖြစ်ပါတယ်။နောက်တစ်ခုကတော့ security ဘိုင်းဖြစ်ပါတယ်။ class ထဲမှာပါဝင်တဲ့ member တွေကို access လုပ်ခွင့်ပေးမယ်မပေးဘူးဆိုတာကိုသတ်မှတ်နိုင်ပါတယ်။ဒီလိုသတ်မှတ်ခြင်းအပြင် class ရဲ့အတွင်းပိုင်းကကိုမြင်စေချင်တဲ့အရာတွေကိုပဲပြပြီးတော့ကိုမမြင်စေချင်တဲ့အစိတ်ပိုင်းတွေဆိုရင်ကွယ်ဝှက်ထားနိုင်ပါတယ်။ဥပမာလေးနဲ့ကြည့်အောင်။ဒီဥပမာမှာ customer ဆိုတဲ့ entity အတွက် class တစ်ခုတည်ဆောက်ထားပါတယ်
class တွေတိစောက်တော့မယ်ဆိုလို့ရှိရင်ရေးရမယ့်ပုံစံကပထမဦးဆုံး access modifier ပြီးရင် class ဆိုတဲ့ keyword နောက်မှာတော့ class ရဲ့နာမည်ဖြစ်ပါတယ် access modifier ဆိုတာကတော့ access လုပ်ခွင့်ပေးမယ်မပေးဘူးဆိုတာကိုသတ်မှတ်တဲ့ keyword တွေဖြစ်ပါတယ်နောက်မှာရှင်းပြထားပါတယ် class ရဲ့အတွင်းပိုင်းမှာတော့ customer နဲ့ပတ်သက်တဲ့ code name address phone အစရှိတဲ့ data တွေမှတ်ဖို့ variable တွေနဲ့ code ကိုထည့်ပေးလိုက်လို့ရှိရင် name ကို return ပြန်ပေးမယ် method တစ်ခုထည့်သွင်းထားပါတယ် variable တွေနဲ့ method တွေရဲ့အရှိမလဲ access modifier တွေပါဝင်ပါတယ်လောလောဆယ်ကတော့ public နဲ့ရေးပြထားပါတယ် customer နဲ့ပတ်သက်တဲ့ data တွေနဲ့ function တွေကို customer ရဲ့ class အတွင်းမှာစုစည်းထားတဲ့သဘောတရားဖြစ်ပါတယ် item အတွက် class စောင့်မယ်ဆိုလို့ရှိရင်လည်း code description price စရှိတဲ့ data တွေနဲ့ get name ဆိုတဲ့ method တစ်ခုပါဝင်ပါတယ် item နဲ့ပတ်သက်တာတွေကို item class ထဲမှာစုစည်းထားလိုက်ပါပြီ invoice class အတွက်ဆက်ကြည့်အောင်ဒီ invoice class ထဲမှာ invoice number invoice date total စတာတွေပါဝင်ပါတယ်ဒီမှာပြဖို့မဆန်တော့လို့ comment အနေနဲ့ပြထားဖြစ်ပါတယ်ပြီးရင်တော့ customer ဆိုတဲ့ class ကို invoice ထဲမှာချိတ်ဆက်တည်ဆောက်ထားတာကိုပြပေးထားပါတယ် invoice ကိုမှာ customer ကတယောက်တည်းရှိမှာမို့လို့ variable တစ်ခုအနေနဲ့ပဲကြီးညာထားပါတယ် item ကတော့တစ်ခုထပ်ပို့နိုင်လို့ array ပုံစံကြီးညာပြထားပါတယ်နောက် calculate total ဆိုတဲ့ function save စရှိတဲ့ invoice နဲ့ပတ်သက်တဲ့ method တွေကိုလည်းစုစည်းထားပေးပါတယ်ဒါဆိုရင် class တစ်ခုဟာသူနဲ့သက်ဆိုင်တဲ့အရာတွေကိုသူ့ရဲ့အတွင်းမှာစုစည်းပြီးတည်ဆောက်နိုင်စွမ်းဆိုတဲ့ Encapsulation ရဲ့သဘောတရားကိုနားလည်မယ်ထင်ပါတယ်နောက် access modifier သတ်မှတ်ချက်တွေနဲ့ class အတွင်းက member တွေကိုပြမယ်မပြဘူးဆိုတာတွေကိုထိန်းချုပ်ပေးနိုင်ပါတယ်ဒါကတော့ Encapsulation ရဲ့ဒုတိယသဘောတရားဖြစ်ပါတယ် class member တွေအကြောင်းကိုဆက်ပြီးတော့လေ့လာကြည့်အောင် class member တွေမှာအခြေခံအကြဆုံး member ၄ခုရှိပါတယ်အဲ့ဒါတွေကတော့ fee ရယ် method ရယ် property ရယ် constructor ရယ်ဖြစ်ပါတယ်အသေးစိတ်ကြည့်အောင်ပထမဆုံးတစ်ခုကတော့ fee ပါ fee ဆိုတာကတော့ class ထဲမှာကြီးညာထားတဲ့ variable တွေဖြစ်ပါတယ် integer float string date တိုင်းစတဲ့ type တွေကိုကြော်ညာထားတာဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ရင်ဒီလို customer item စတဲ့တခြား class တွေကိုကြီးညာပြီးယူသုံးထားတာမျိုးဆိုရင်လည်း fee လို့ပဲသတ်မှတ်ပါတယ်ဒီနေရာမှာ type ဆိုတဲ့အခေါ်နဲ့ပတ်သက်ပြီးတော့ခွဲပြခြင်းပါတယ် integer float string စတာတွေကိုတော့ built-in type လို့ခေါ်ပြီးတော့ကိုယ့်ဘာသာကိုတည်ဆောက်ထားတဲ့ customer item လို့ class တွေကိုတော့ user defined type တွေလို့ခေါ်ပါတယ်နောက်တစ်ခုက method ပါ class တစ်ခုအတွင်းမှာရှိနေတဲ့ function ကို method လို့ခေါ်ပါတယ် parameter တွေထည့်ပေးလို့ရမယ် return ပြန်ပေးဖို့လိုလာတယ်ဆိုလို့ရှိရင်လည်းပြန်ပေးလို့ရပါတယ်နောက်တစ်ခုက property ပါ class တစ်ခုအတွင်းမှာရှိနေတဲ့ variable ရဲ့ value ကို access လုပ်ခွင့်ပေးဖို့အတွက် property ကိုအသုံးပြုကြပါတယ်ဥပမာမှာကြည့်မယ်ဆိုရင် underscore age ဆိုတဲ့ variable တစ်ခုရှိပါတယ်အဲ့ဒါကို private အနေနဲ့ကြီးညာထားပါတယ် private ဆိုတာကတော့ဒီ class အတွင်းမှာပဲသုံးလို့ရတယ်တခြား class ကနေမမြင်ရပါဘူးအဲ့ဒါကို access လုပ်ဖို့အတွက် age ဆိုတဲ့ property တစ်ခုရေးထားပေးပါတယ် property တစ်ခုမှာပုံမှန်အားဖြင့် getter နဲ့ setter ဆိုပြီးတော့နှစ်ခုရှိပါတယ် getter ကတော့ property ထဲက value ကိုယူချင်တဲ့အချိန်မှာ run ပါတယ် example မှာပြထားသလို person class ထဲက age ကိုယူပြီးတော့ p ဆိုတဲ့ variable ထဲကိုထည့်တဲ့အချိန်မျိုးဖြစ်ပါတယ်အဲ့ဒီအချိန်မှာ property ရဲ့ get အောက်က code ကို run လိုက်မှာဖြစ်ပါတယ် private variable underscore age ထဲက data ကို return လုပ်လိုက်တဲ့အတွက် p ထဲကို value ရောက်သွားမှာဖြစ်ပါတယ် setter ကတော့ property ထဲကို value ထည့်တဲ့အချိန်မှာ run ပါတယ် set ထဲမှာ value ဆိုတဲ့ keyword အလိုလိုပါပါတယ်အဲ့ဒါကသူ့ထဲကို assign လုပ်ပေးလိုက်တဲ့ value ဖြစ်ပါတယ် person.age assign 27ဆိုရင် set ကိုရောက်လာမယ်ထည့်ပေးလိုက်တဲ့ value 29ကို underscore age private variable ထဲကိုထည့်ပေးလိုက်မယ်ရမှတ်တယ်မှာတကယ်လို့ underscore age ဆိုတဲ့ variable ကို public လုပ်လိုက်မယ် public ဆိုလို့ရှိရင်ဘယ်နေရာနေဖြစ်ဖြစ် access လုပ်လို့ရသွားမယ်
ဘာကြောင့်အလုပ်ရှုပ်ခံပြီးတော့ property သုံးနေစရာလုံးမလဲလို့မေးစရာရှိပါတယ် property ကိုဘာကြောင့်သုံးရတယ်လဲဆိုတော့ class ထဲက data တွေကို access လုပ်တာ control လုပ်ခြင်းလို့ဖြစ်ပါတယ်တကယ်လို့ underscore age variable ကို public လုပ်ထားလိုက်မယ်ဆိုလို့ရှိရင်ဒီ variable ထဲကို value ထည့်တာ value တွေထုတ်တာကို class ကမသိနိုင်တော့ပါဘူးပောက်ကရ value တွေထည့်ပေးမယ်ဆိုလို့ရှိရင်လည်းမထိန်းချုပ်နိုင်တော့ပါဘူးဥပမာလူတစ်ယောက်ရဲ့အသက်ကို900တို့1000တို့အစရှိသဖြင့် assign လုပ်လိုက်တယ်ဆိုလို့ရှိရင်လည်း control လုပ်လို့မရတော့ပါဘူး property ကိုသုံးမယ်ဆိုလို့ရှိရင်တော့ setter အတွင်းမှာထည့်ပေးလိုက်တဲ့ value ကိုစစ်ဆေးတာလိုအပ်တယ်လို့ပြောင်းလဲတာတွေလုပ်ပေးနိုင်ပါတယ်ဒါကြောင့် property ကိုအသုံးပြုခြင်းအပြင် class ထဲက data တွေကို access လုပ်တဲ့အချိန်မှာ more robust way ပိုအမှားခံနိုင်တဲ့နည်းလမ်းတစ်ခုရရှိစေမှာဖြစ်ပါတယ် property ကိုဘာကြောင့်သုံးသင့်တယ်လဲဆိုတာကိုနားလည်မယ်ထင်ပါတယ်နောက်ထပ် property sample လေးတစ်ခုကိုကြည့်အောင် time period ဆိုတဲ့ class ထဲမှာ underscore second ဆိုတဲ့ private variable တစ်လုံးရှိပါတယ်အောက်မှာတော့ hour ဆိုတဲ့ property ရှိပါတယ် get လုပ်တဲ့အချိန်မှာတင်ထားတဲ့ second value ကို3600နဲ့စားပြီးတော့ return လုပ်ပါတယ် set လုပ်တဲ့အချိန်မှာတော့ဝင်လာတဲ့ value ကို1ကနေ24အတွင်းလားစစ်တယ်မှန်ခဲ့တယ်ဆိုလို့ရှိရင်တော့ထည့်ပေးလိုက်တဲ့ value ကို3600နဲ့မြှောက်ပြီးတော့ second variable ထဲမှာတင်ထားလိုက်ပါတယ် property ကိုအသုံးပြုပြီး data access လုပ်တဲ့အချိန်မှာစစ်ဆေးပြီးတော့လိုအပ်သလို control လုပ်သွားတာကိုတွေ့ရပါလိမ့်မယ်ကဲလို့ကျွန်တော်တို့ကဒီမှာနောက်ထပ် minute ဆိုတဲ့ property တစ်ခုထည့်ချင်တယ်ဆိုရင်လည်းရပါသေးတယ် get မှာ second data ကို60နဲ့စာယူ return လုပ်မယ် set ဆိုလို့ရှိရင်တော့ value ကို60နဲ့မြောက်ပြီးထည့်ပေးလိုက်လို့ရပါတယ်တကယ်တမ်းသိမ်းထားတာက second တစ်ခုတည်းဖြစ်ပေမဲ့ property ကိုသုံးပြီး hour minute စတဲ့ data တွေကိုပါထုတ်ပေးနိုင်သွားပါတယ်ကြည့်လိုက်ပြီးတော့ပိုကောင်းတဲ့ feature တွေကိုရရှိစေတာတွေ့ရပါလိမ့်မယ် property ဘာကြောင့်သုံးသင့်တယ်လဲနဲ့ဘလို့အကျိုးကျေးဇူးတွေရှိနိုင်မလဲဆိုတာကိုနားလည်မယ်ထင်ပါတယ်နောက်တစ်ခုကတော့ constructor ပါ constructor ဆိုတာ special method တစ်ခုဖြစ်ပါတယ်ရေးရမယ့်ပုံစံကတော့ public ပြီးရင် class ရဲ့ name ကိုပြန်ရေးရပါတယ်ပြီးရင်နောက်မှာ parameter ထည့်ပေးလို့ရပါတယ် return တော့ပြန်လို့မရပါဘူးသူ့ကိုဘယ်အချိန်မှာ run သလဲဆိုရင် class တစ်ခုကို new keyword နဲ့ instance ယူလိုက်တဲ့အချိန်မှာ run ပါတယ်ဒီ example မှာကြည့်မယ်ဆိုလို့ရှိရင် person p1 ဆိုတာက p1 သည် person type ဖြစ်တယ်လို့ကြေညာရုံပဲရှိပါသေးတယ်နောက်ကနေမှ assign လုပ်မယ် new person ဆိုမှာ p1 သည် person type ရဲ့ instance တစ်ခုဖြစ်သွားပြီဖြစ်ပါတယ်ဒီနောက်မှာကြည့်မယ်ဆိုလို့ရှိရင်လည်း person ခွင့်စာကွန်ပိတ်ထဲမှာမောင်ဆိုတဲ့ parameter လေးပါပါတယ်ဒါဆိုလို့ရှိရင်တော့ string parameter ပါတဲ့ person constructor ကို run သွားမှာဖြစ်ပါတယ်ထည့်ပေးခြင်းတဲ့ parameter တွေမတူရင် constructor တွေကိုတစ်ခုတည်းမကပိုရေးလို့လည်းရပါတယ် class instance ကိုစသုံးဖို့အတွက်လိုအပ်တဲ့ initialization code တွေကိုရေးကြပါတယ်ရမယ်ထင်ပါတယ် OOP ရဲ့ပထမပိုင်းကိုတော့ဒီမှာပဲအဆုံးသတ်လိုက်ပါတယ်ဒုတိယပိုင်းမှာပြန်ဆောင်ကြရအောင်